ကျွန်တော်ကန်ကောင်းပြီးတော့ဗီဇာရသွားတယ်လို့ပြောလို့ရပါတယ်ဟယ်လိုအားလုံးမင်္ဂလာပါကျွန်တော်ကဟင်နွေဖြစ်ပါတယ်ကျွန်တော်ဒီဗီဒီယိုလေးမှာတော့အမေရိကန်ကျောင်းသားဗီဇာဖြည့်ဆို့ခဲ့တဲ့နေ့တနေ့ရဲ့အတွေ့အကြုံလေးတွေကိုဘာတစ်ခုမှမချန်မဲနဲ့အသေးစိတ်ကျွန်တော်ကိုယ်တိုင်ကြုံတွေ့ခဲ့ရတဲ့အရာတွေအကုန်လုံးကိုကျွန်တော်ပြန်လည်ပြီးတော့ sharing ပေးခြင်းပါတယ်ဒီဗီဒီယိုကိုစောင့်အောင်ကြည့်ပြီးသွားရေဆိုရင်လည်း interview ဖြည့်ဆို့တဲ့အချိန်မှာကျွန်တော်ကိုယ်တိုင်ကြုံတွေ့ခဲ့ရတဲ့မထင်ထားတဲ့အရာလေးတွေလူတော်တော်များများတတိမထားမိတဲ့အရာလေးတွေနောက်ပြီးတော့ဖြေဆုံမဲ့သူတွေတတိထားတဲ့အရာလေးတွေကိုကျွန်တော်အသေးစိတ်ပြန်လည်ပြီးတော့မျှဝေပေးခြင်းပါတယ်။ Okay ဆိုတော့ကျွန်တော်တို့ကျွန်တော် interview မဖြေခင်ဘာတွေလုပ်ခဲ့တယ်ဆိုတာဟိုအနည်းငယ်ပြန်လည်ပြောပြပေးခြင်းပါတယ်။နောက် video မှာတော့ကျွန်တော်အမေရိကန်ကျောင်းသားဗီဇာဖြေဖို့အတွက်ဘာတွေလိုအပ်တယ်လိုအပ်ချက်တွေအချက်လက်တွေမှန်တယ်များအကုန်လုံးကိုကျွန်တော်အသေးစိတ်နောက် video မှာပြန်လည်ပြီးတော့ပြောပြပေးပါမယ်။ကျွန်တော်တို့အမေရိကန်ဗီဇာမဖြေခင်မှာကျွန်တော်ကိုယ်တိုင်ရှာဖွေစုဆောင် research တွေအများကြီးလုပ်ခဲ့ပါတယ်မသိရင်သိမယ်ထင်တဲ့လူတွေကိုတွားပြီးတော့မေးရတယ်ကျွန်တော်တို့ social media မှာစာရေးတင်ပြီးတော့လည်းကျွန်တော်မေးခဲ့ရပါတယ်အများကြီးမှအများကြီးပါပဲနောက်ပြီးတော့ဒီနေရာမှာကျွန်တော်ကိုအမေရိကန်ဗီဇာဖြေဆိုတဲ့ချိန်မှာအစအနေအဆုံးအထိဟိုကျွန်တော်ကိုပေါဝင်ကူညီပေးခဲ့တဲ့ကျွန်တော် agent အမအကိုလည်းဒီနေရာနေပြီးတော့ကျွန်တော်ကျေးဇူးအများကြီးတင်ပါတယ်။ဆိုတော့ခုနစကားကိုပြန်ပြီးတော့ဆက်ရမယ်ဆိုရင်အမေရိကန်ဖြေဆိုမဲ့နေ့ကိုကျွန်တော်ရောက်လာရဲ့ပေါ့ဗျာ။အဲ့ဒီနေ့မှာကျွန်တော်တို့ကျွန်တော်ဖြေမဲ့အချိန်ကကျွန်တော်နေ့လည်ခင်းတနာရီဝင်းကျင်မှာကျွန်တော်ဖြေခဲ့ရပါတယ်။ကျွန်တော်မှာကကျွန်တော်တို့အမေရိကန်ဗီဇာဖြေဆိုဖို့အတွက်ဆိုပြီးတော့ဟိုအနေနဲ့ရရကလာသမျှလူမှန်သမျှဖွဲ့ထားတဲ့ group messenger group ဆိုပြီးတော့ရှိပါတယ်။Facebook Messenger group ဆိုပြီးတော့ရှိပါတယ်အဲ့မှာလူတွေအများကြီးပါအများကြီးပါပဲအကုန်လုံးဒီပါကျွန်တော်လည်းမသိရသူတွေကြီးပါပဲဒါပေမဲ့လူတော်များများကတကယ် sharing လုပ်ပေးပြီးတော့ကူညီဖေးမကြပါတယ်အဲ့တော့လည်းကျွန်တော်ဒီနေ့ကနေကျေးဇူးအများကြီးတင်ခြင်းပါတယ်ဆိုတော့ကျွန်တော်ဖြည့်ဆုံမဲ့နေ့ဟာနေ့လယ်တနာရီဝင်ခြင်းပါဗျာကျွန်တော်အဲ့နေ့မှာဘာတွေသိရလဲဆိုတော့ပထမအဆုံးကျွန်တော်တို့ group ထဲမှာမနက်ပိုင်းမှာဖြည့်ရမဲ့သူတွေလည်းရှိရပါတော့ကျွန်တော်မနက်ပိုင်းမှာဘာတွေပြန်တင်ကြရလဲဆိုတော့အခြေအနေမကောင်းဘူးဗျာကျွန်တော်ဖြည့်ဆုံမဲ့နေ့မှာအခြေအနေလုံးဝမကောင်းဘာကြောင့်လဲဆိုတော့ကျွန်တော်ဖြည့်ဆုံမဲ့မနက်မှာအဲ့လိုကျွန်တော်ဖြည့်ခဲ့ရတာတော့မြန်မာနိုင်ငံရန်ကုန်ကအမေရိကန်တန်ရုံမှာကျွန်တော်ဖြည့်ခဲ့ရတာပါကျွန်တော်မဖြည့်ခင်တော့မပိတ်ခင်လေးပေါ့ဗျာကျွန်တော်ဖြည့်ပြီးတိတ်မကြောက်တန်ရုံပိတ်သွားပါတယ်ဒုတိယအချိန်ထပ်ပိတ်သွားပါပေါ့ပထမတစ်ချိန်ကကိုဗစ်ကြောင့်ပိတ်ပြီးတော့အခုကျွန်တော်ဖြည့်ပြီးတိတ်မကြခင်ပါပဲဒုတိယအချိန်ထပ်ပြီးတော့ပိတ်သွားပါတယ်ကျွန်တော်ဖြည့်မဲ့နေ့မနက်ခင်းမှာကျွန်တော်မြန်မာတန်ရုံကမြန်မာတွေနဲ့ဒီဖြည့်ဆိုမဲ့မြန်မာတွေနဲ့နည်းနည်းပါးပါးစကားများကြရဲဆိုပြီးကျွန်တော်တရင်ကြားမိရဲအဲအကြောင်းကျွန်တော်တို့တန်ရုံကသူတွေက reject တွေတောက်လျှောက်ပေးရဲဆိုပြီးတော့လည်းကျွန်တော်တရင်ကြားမိပါတယ်ဟိုဟိုလိုမျိုး call ဟာလည်းတရင်မဟုတ်ဘဲနဲ့အဲ့မနက်ခင်းမှာတကယ်ကြုံတွေ့နေရတဲ့သူတွေပြန်ပြောပြတာကိုကျွန်တော်ကြားခဲ့ရပါအဲ့နေရာကျွန်တော်ကြားချင်းတော့ကျွန်တော်ခေါင်းနဲ့အတွေ့တစ်ခုတော့ဝင်သွားတယ်ဟာငါတွားပြီထင်တယ်ပေါ့ဒါပေမဲ့တစ်ချက်ပါပဲကျွန်တော်ကိုတော့ဟိုအတတ်နိုင်ဆုံးယုံကြည်မှုရှိရပေါ့ကွာဒီအတွက်ကျွန်တော်ကိုအများကြီးကောင်းကောင်းမွန်မွန်ပြင်ဆင်ထားတယ်နောက်ပြီးဒီ interview ဖြေဖို့အတွက်လည်းဘာတင်တန်းနေမှလည်းကျွန်တော်မယူခဲ့ပါဘူးအဲလူတော်များများကတော့ interview အတွက်ဆိုပြီးတင်တန်းယူတာမျိုးတွေတော့ရှိပါတယ်ဟိုဒါကတော့မိတ်ဆွေတို့ပေါ်ပဲမူတည်ပါတယ်ကျွန်တော်အနေနဲ့တော့မယူခဲ့တဲ့အတွက်တိတ်ပြီးတော့အားမပေးပါဘူးကိုယ်တိုင်အောင်ကျွန်းမဲ့တည်မလားဟိုမဖြေခင်မှာတော့တေချာစဉ်းစားမေးလာခင်ဘာပဲဖြေမယ်အဲ့လိုတော့ပဲကျွန်တော်စဉ်းစားပြီးတေချာလေ့ကျင့်မှုတော့လုပ်ခဲ့ပါတယ်ဗျာကျွန်တော်ဖြေဆုံမဲ့နေ့မှာလည်းမနက်ပိုင်းမှာအဲ့လိုမျိုးသတင်းစိုးတွေတချို့တောက်လျှောက်ကြရတယ်ကျွန်တော်ပြန်ကြတဲ့သတင်းကမနက်ပိုင်းမှာမိန်းကလေးတယောက်ရယ်ယောက်ျားလေးတယောက်နှစ်ယောက်ပဲရရဆိုပြီးတော့ကျွန်တော်သတင်းကြရတယ်ပေါ့ဗျာဒီလိုနဲ့ကျွန်တော်ဖြေမဲ့နေ့လည်ပြီးရောက်လာတယ်ကျွန်တော်မဖြေခင်တော့17နာရီခွဲလောက်ကတန်ရုံကိုကျွန်တော်ရောက်အောင်သွားနေတယ်တန်ရုံရှိမှလည်းလူတွေအများကြီးရှိတယ်ကျွန်တော်ဖြေမဲ့အချိန်ကတနာ ਈ တနာ ਈ ဆိုတော့ကျွန်တော်12နာရီ45မှာတန်ယုံကိဝါမှာရှိတဲ့လုံချုံအေးဦးလေးတွေကစာရွက်ကိုစစ်ပြီးတော့အထဲကိုပေးဝင်ပါတယ်ကျွန်တော်အထဲဝင်တဲ့အချိန်မှာကျွန်တော်ပထမဆုံးကြုံခဲ့ရတဲ့အဲလူတစ်ယောက်ကကျွန်တော်မိတ်ဆက်တာပေါ့နော်ဟိုဘလုံနေလဲပါညာဆိုတော့သူပြောလိုက်တဲ့စကားကတော့သူအားတဲ့၄ချိန်မြောက်လာဖြစ်ရာတဲ့သူကြည်ရတော့ပေါ့ပေါ့ပါပဲပေါ့ဗျာဟောပေါ့အဲ့နဲ့ကျွန်တော်အထဲကိုဝင်တယ်ကျွန်တော်အထဲကိုဝင်တဲ့အချိန်မှာအဲ့ဖြေရမယ့်နေရာကိုကျွန်တော်ချက်ချင်းမရောက်ပါဘူးဝင်ပြီးရင်ကျွန်တော်တို့စာရွက်ဆိုင်အနေနဲ့စစ်တယ်အဲ့လိုမျိုးလုံခြုံရေးတွေအများကြီးရှိတဲ့နေရာတစ်ခုကိုရောက်ပါတယ်အဲ့ဒါပြီးပြီဆိုမှအပြင်ကိုထွက်ပြီးတော့
waiting area ဆောင်းရတဲ့နေရာရှိပါတယ်အဲ့မှာတယောက်တစ်ခုတယောက်တစ်ခုတယောက်တစ်ခုဆိုအများကြီးရှိပါတယ်တော်တော်များပါတယ်ဒီလိုနဲ့ကျွန်တော်တို့ဆက်နှစ်နာရီတနာရီမထိုးခင်ဆယ်မိနစ်လို့လောက်မှာကျွန်တော်တို့တကယ်ဝင်ရအင်တာဗျူးဖြေရမယ်အခန်းအနေပြီးတော့ကျွန်တော်တို့လမ်းခေါ်ပါတယ်တနာရီဖြေရမယ်သူတွေလောက်9ယောက်လာဖို့ဆိုပြီးခေါ်ပါတယ်အဲ့ဒီအချိန်မှာကျွန်တော်တို့အထဲဝင်တဲ့အချိန်မှာ အေးပြီးတော့အဲအကုန်ဖွင့်လာတဲ့အေးပြီးတော့အရာကတော့တိတ်စိတ်နေပါတယ်ဒီဖြေဆိုတဲ့သူတွေစကားပြောရတော့ကျွန်တော်ကြားရပါတယ်အဲ့အချိန်မှာကျွန်တော်ရှေ့မှာအားလုံးပေါင်းလူ12ယောက်ရှိပါတယ်ကျွန်တော်အဲ့ဒါအကုန်လုံးမှတ်မိပါတယ်လူ12ယောက်ရှိပါတယ်ကျွန်တော်တို့တယောက်ပြီးတယောက်စစ်တယ်တန်းစီရဟဲ့အထဲမှာလည်းလုံခြုံရေးရှိတယ်ကျွန်တော်တို့ပထမဆုံးပထမကောင်တာဒုတိယကောင်တာတတိယကောင်တာကြမှာ ဖော်ရိန်နာတွေဖြစ်ပါတယ်ကျွန်တော်တို့မေးမြန်းမဲ့ကောင်ဆယ်လာတွေပါပထမနဲ့ဒုတိယမှာမြန်မာလူမျိုးတွေပါပဲမြန်မာကျွန်တော်တွေ့ခဲ့ရတဲ့အမျိုးသမီးတွေပါအဓိကတော့စာအစံအနေကိုစစ်ပါတယ်အဲ့အချိန်မှာဟုတ်ပါတယ်ကျွန်တော်လိုင်းပေါ်မှာတွေ့ခဲ့လို့ပဲကျွန်တော်ရှေ့မှာသူတို့စကားပြောတာအရာနည်းနည်းလေးဒါကျွန်တော်အနေနဲ့ဘလိန်းနာမဟုတ်ပါဘူးဒါစိုက်ကိုတက်စ်ကျွန်တော်တို့အုံနောက်ဟိုစ
ဟိုဆက်ဆန်တာအရန်အရန်ကိုချို့ပါတယ်ဘာလို့လဲတော့ကျွန်တော်မသိပါဘူးဒီလိုနဲ့ကျွန်တော်ဖြေမဲ့အချိန်ရောက်လာခဲ့ပါတယ်ကျွန်တော်ရှိမှခုနပြောရဲ့လူ12ယောက်ရှိပါတယ်ကျွန်တော်တယောက်ပြီးတယောက်ကြည့်ရဲ့ကောင်ဆယ်လာ3ခုဖွင့်ပါတယ်တယောက်ပြီးတယောက်ဝင်အောင်မြင်နေဗျာတယောက်ပြီးတယောက်တယောက်ပြီးတယောက်အကုန်လုံး reject ပါတကယ်လည်းဟုတ်ပါတယ်မနက်ပိုင်းမှာပြောခဲ့သလိုပဲအကုန်လုံး reject ဗျာဒီလားကျွန်တော်ဖြေတဲ့ကာလတွေတော့လည်းဒါကျွန်တော် reject ဒီအရန်ပေးရဲ့ကာလတွေပဲဗျာအကုန် reject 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 ခုစဉ်းစားကြည့်ဗျာကျွန်တော်နေရာမှာကျွန်တော်အရန်စိတ်တော့လှုပ်ရှားတယ်ဒါပေမဲ့အာယုံဆိုင်ရတယ်ပေါ့နော်အဲ့ဒီအချိန်မှာကျွန်တော်အနေနဲ့ဘာတွေစဉ်းစားနေလဲဆိုတော့ကျွန်တော်ဖြေဖို့အတွက်ပဲမစဉ်းစားတော့သူတို့ဘာကြောင့် reject ဖြစ်တယ်ဆိုတော့ကျွန်တော် like ကြည့်ရအဲ့ဒါအရေးကြီးဆုံးပဲဗျာကျွန်တော်ဆရာလောက်တာမဟုတ်ပါဘူးကျွန်တော်ရှေ့မှာပြောခဲ့လို့ကျွန်တော်မြန်မာလူမျိုးကြီးဖြေဆိုတဲ့အချိန်မှာကျွန်တော်တတိထားတဲ့အရာလေးပါသူတို့ဖြေတယ်ဗျာကျွန်တော်ဖြေပြီဆိုရင်ကိုနဲ့ကောင်ဆယ်လာကြမှာမှန်လို့မျိုးတစ်ခုရှိပါအဲ့ရဲ့ဒီအောက်မှာစာပြောပေးဖို့နေရာလေးရှိတယ်အဲ့မှာကျွန်တော်ဘာပေးရလဲဆိုတော့ passport တို့ i20 တို့အကြောင်းလက်ခံစားတယ်စာဆိုင်တွေသူပေးလိုက်ရတယ်ပေးပြီးဆိုတာနဲ့ကောင်ဆယ်လာကွန်ပျူတာသူတို့ကွန်ပျူတာမှာအကုန်ရှိပါတယ်အထူးသဖြင့်ကတော့ DS160 ပါ DS160 ကအရန်အရေးကြီးပါတယ်ကျွန်တော်ထပ်ပြောရမယ် DS160 ကအရန်အရေးကြီးပါတယ်โอเคကျွန်တော်အဲ့ရှိမှာကျွန်တော်ရှိမှာဖြေနေရတယ်လို့ကျွန်တော်ကြည့်ရပါသတိထားကြည့်ရသူတို့ passport နဲ့စာပြေဒီလိုလေးပေးလိုက်တယ်ပြီးတော့သူတို့ဖြေတယ်ပေါ့ဗျာအဲ့မှာမှားတဲ့အချက်ကဘာလဲဆိုတော့ကျွန်တော်ဖြေတဲ့သူတွေကအမေးဖြေပုံစံကြီးဖြေနေကြတာဗျာအဲ့ချိန်မှာဖြေတဲ့သူအများစုဟာအမေးဖြေပုံစံမျိုးကြီးဖြေကြတယ်ဗျာကောင်ဆယ်လာဒါမေးပြီဆိုရင်ဖြေရဲဆိုတာထောက်လျှောက်ပြောပြီးလုံးဝမယက်မနာပြောပြီဗျာကောင်ဆယ်လာရဲ့အခြေအနေဒီမေးတဲ့သူရဲ့အခြေအနေကိုသူတို့မကြည့်ဘူးဗျာဒါကျွန်တော်ပလိန်လာမဟုတ်ဘူးเนาะကျွန်တော်တတိထားတဲ့အရာလေးကိုကျွန်တော်ကိုယ့်လူမျိုးတွေရသိချင်းလို့ကျွန်တော်အာပါသေးရောအရန်ကိုဆရာထက်တန်နေကျွန်တော်ပြန်လဲပြီးတော့မျှဝေပေးနေတာပါလူတိုင်းကအဲ့လိုမျိုးဖြစ်ရဲ့ဗျာဒါပေမဲ့အဲဒီမှာ3ယောက်4ယောက်လောက်ကတော့ဒီ body language တွေသုံးပြီးတော့စကားပြောတယ်နောက်ပြီးအင်္ဂလိပ်ကိုကောင်းကောင်းမွန်မွန်ပြောတယ်လုံးဝ eye contact တွေယူပြီးတော့တိတိချာချာကောင်းကောင်းမွန်မွန်ပြောတာမျိုးကျွန်တော်တွေ့တယ်ဒါပေမဲ့ကံမကောင်းပါနဲ့ဗီဇာမရကြပါဘူးအဲ့ထက်မှကျွန်တော်တီးတဲ့3ယောက်လောက်ပါပါတယ်ဒီနေရာမှာမေးစရာဖြစ်လာပြီအင်္ဂလိပ်စာကောင်းရင်ဗီဇာရလားဆိုရင်ကျွန်တော်အဖြေကျွန်တော်အတယောက်တည်းအမြင်ရတော့ no ပါမရနိုင်ပါဘူးကျွန်တော်အသက်18အရွယ်တော့ကျွန်တော်အင်္ဂလိပ်စာလုံးဝမကောင်းပါဘူးကျွန်တော်အခုချိန်ကြီးလဲလေးလာနေအဲ့လူငယ်တယောက်ပါဟိုအရင်ကောင်းလွန်းနေရမဟုတ်ပါဘူးတခုပါပဲကျွန်တော်အရေးကြီးတဲ့တစ်ချက်ကဆရာထက်တန်မှုပါပဲကျွန်တော်အရန်ဆရာထက်တန်လွန်အားကြီးသွားရင်ဖြစ်လာတာများပါတယ်ကျွန်တော်ရဲ့စိတ်ကတော့မဖြေခင်ကကျွန်တော်အရန်ဟိုမှာဆရာထက်တန်ပါတယ်ဒီလိုနဲ့ကျွန်တော်ရှေ့ရသူတွေတယောက်တယောက်ဖြေရဲ့အချိန်မှာကျွန်တော်တခုတည်းတွေ့ထားမိပါတယ်